Yagarunga, Mahadanaga Mini, Dredwin and Zita digging one needed a jump yoga. Raging on my decision, they got to Dandama people need less. One can say at Yanda, the Uri Debido, Ugo de Gendo, Saudi Bido, two tango. The main boats on the Bogo to Uma, Ravi, Rebogoma, Malaya to Aminto Bido. Arima the Ya Bavanarigo Duga Lila, Dandanji and Jogo Bami Ato made a change by. Ari Jinkama, Dota Chin, Sanda de Duma, the Inhanide. Dota Jin and Sanari Yanida Duma. Dana Gudu, long neck. Yena Young Yere, Sija, Masilo, Dota Chinava. Nizin. The young Adinka, a gonja can be solo, Ludan near the Dana Loudness, Tinti, Ayahu, Mishibu. Yidana Wajigo, Ludangelo, Mahobo, no? Ludanjamar, Abimelo. Along a semian Dana Digo. Along a semian, come from Kudurigo Duga, Telebi, Sibu, Shapuijin, and that day, needed. Hello, along a semian, come from Kudule, so the Bonaga, Naso, here. And they were Barami Kizin, and Jinkama Paya Paya Alondo yet. No Masoka think that the Rema Bari Badle, Minili and Najija, no? Hikowe, Chitayan, Tatagada, Amiyado Mudo, Dendo Sianga Piadi Urimanza, Dinchi, Mugaya Zadi Donga Urimamo, Shipikaya Boa Donga. Urimani get and Sipika Bonta Nado night. Obe Manoda Buddha Banoji, Yakin Lucas and Shinkadunga. Goodly do the maid do good old diado night. Tanla the Madano, Miamian Kangando, Saudi here, Jindondo Sita City. Kaya do 3 days, Kaya do 3 days, Nailaga, was it to 3 days, was it to 3 days, Nailaga. Manadu 3 days, Manadu Radia, Nailagondana, Dawi Babi. Began Ludanjan, Kwajan, Wivan, Nailago. Dila the Madani, Dila got South Dijan, Nailago. Ubo the Tubawa, the Ubo, the Den Sound Nailago. Madia Daya, Amigo Buzu, Lojuan, Nailago. Bidia Daya, Apago Buzu, Lojuan, Nailago. Mamina Daya, Yahando Buzu, Lojuan, Nailago. Yumina Daya Bonado go Juzu Lo Juji Night Lagao Uli Amu and Night Zita Basai Daya and then Gondika Abjiji Yaja Gondo Ogo do Abuzu Lo Juji Night Lagao Inya Drinya Dredusa Adigudle do Domedo Dalo Mimia Longeja Gondo Adigudala Amiya de Gudo Diado Night Lagao Audida, the Madano, Mazuman, Saudita, the Sita, Beauty, Lady, Hodi, Picali, a deep good latama, he's a lonely deco, no? Pago a deep good latama, Codle, Sudan, Badele, Sagraga, Pointava, no? A deep good lady, Eta Anti Gudala, Anti, a deep goodala, Gudo Lesi, a deep good lalo, Cosso a de longer, Mimia needed Gudo Lesi. Gudo net. And the Gudla Gudu, Velu Guachadre, the baby Gama Vasra Gudla Nama, Yuba Vasra Adi Gudla Gudu Nebema You Gama Vasra Gudu, Yuba Vasra Gudu, Ayva Vasra Gudu, Logorga Gudu, so be Gudu, Limio Chiva Viduma, then you leader, Talia, Nalet Habido, Chipo, no? Gama Vasra Gudu, yes, Gama said home, Gini Zin named Swan Sheep. Rubawasra Gudoro, yes, Swagala, Yubawasra, such a woman, Gini named Swan sheep. I Bawasra Gudoro, yes, Swangala, I Bawasra, Lebo, Gini named Swan sheep. Logora Gudoro, yes, Swangara, Libango, Joseph named Swan sheep. Swang Madu Madura King Ajaro. Any good of Mumu, and Nega, very good of the Edi Gudla, Dama. Talon Mimia, longer needed Gudole, Illuminati. He didn't but the video.
Tabebi Kamavasra Gudala Gudala Nama Rubavasra Adi Gudala Kamavasra Gudodia Aloha Gudomire Yuvavasra Gudoriga Adi Gudala Kamavasra Gudo de Dalon Longe Minya Nide Gudo Mire Sobira Dilo Punto Tava Tiro di Kamavasra Gudori Dema Bari Bani Dresura Udino Dana Gudori Bare Ila Gudori Bare Zango Masani Ubazra Damadi Day off Bamata Guduri Le Baja Bare Manya Punya Masani Day on Wibadana Guduri Le Balija Dugo and Saint Mine Gudu Affinity of Damache Pin Bare Gabi Melo Goni Avi Gudoga at your Bime Soyin Gunaga Ubazra Damadi Day on the Gamosra Gudu Manya Punya Masami Day on the Wibadana Guduriga. A Joe Bigame, Swing, Gana Guduri, Dila Guduriga, Joe Bigame, Swing. Kama Zedabo, Madalian Bridani, Jogo business, so I see the Dugo, a Digudra, Mokojin Kit. You was Ragudo Jaro, you was Rab, Yama B. Seja Goma, Zan Leos, a Joe business, so I see that. Paramazanga, Paramazan Bonsa, no? Tu saya boni ma ajuk bih naik dek tuan hari si. Kama chanda ne yubawasra boma si ni dek. Kama ser boma di si dek chanda ne yubawasra sejauh boma di si dek chanda je betul. Memang kuat, apa tak kuat. Sejauh yubawasra kudo ko. Kama wasra kudo dek. Lalu mimya ni dek di kudala tu bilo tamat jane. Nada ku. Ubabi di kudala nama ayubawasra di kudala. Kamavasra Gudo, Yuvavasra Gudo, Namyolongo, Le Gudo, Conene. Harry Gudo did that, Dalo Mimia de Gudo, Balelo Mira, Arubavasra Gudo, Ayuvavasra Gudo Garo. Kama Gudo, Ruga Gudo did that, Dalo Mimia de Bajana. Better Azile, Bosire. Doga and in a Gilogin, and Yana Bade de Duka Lopeside, Yogiana Bade de Duka Druma Lono, Machio. Naloga de Peside, Edward. Yona Nabaside, Boni, Martiside, Duka, Zion, Duka, Duka, Anisa Duka, another Mammy Melo. Yodiari decide Duka, Bobi Gide, Yodiari Pobian, Jesila, Visoy, Yosire, Dravari, Madiji, Vesire, Cemetery, Nasa Shiva. No? Raja, I was a good over, a good like to be Tamajane, Dalomimia needed good over. Now that's it. Sagraga Tabi for me, and Baby de Gudla Nama, Tawaka, Barami, Badila, Bisya Gudla, de Gudla Nama. Kama was Ragudo, Iva was Ragudo, Iva was Ragudo, Di Gudo, Dongo, Alongo, Le Gudo, Taminia, and in the Conani. Do that, Dalomimia need a Gudo Gavale. The baby de Gudla Nama, Tawaka, Barami, Badila, Bisya Gudla, Di Gudla Nama. Tawaka, Baraminia, Tawaka, Baraminia, Raga, Akindari Boda, Shima Ega Tawaka, Bodinia. Ajin Anana Dolo, Jimagadava Dolo, Mahadawaka, Bodinia. Yo, but Laman, Radapo, Dwajare, Yohana Bogorolo. Pagadi Tawaka, Bodinia, Subido. Tawaka, Bodinia, Benamusi, Romeo. Pagadi Tawaka, Bodinia. Mahadawaka Bodinya Ega Dawaka Bodinya Ega Dawaka Garo, Sindari Buddha, Simamogla, Naba, Uno Fiash in Latin. Mahadawaka Garo, Sindari Buddha, Simamogla, away above Mahadawaka Matiji, Sister Shiva. No? Yanire Dawaka Alungara, you Pagadi Dawaka, Kovare. Eri Dawaka Barminya, Domio Yashi, and and so, she needed a good Diaria, a good lave, a good lave, Magonaga. Bawaga body Yashi, you don't have if you needed Dana music. Bawaga body Yashi, you don't have if you don't need Dila music. Bawaga body Yashi, you have been used to don't need Tomata music, good music. Bawaga body Yashi, you don't have if you don't need a weapon, young good music, Alumba. Nibango, you don't die, she needed good dear Alumbare. Gunaga, Damina Abioni, the good Rigaro. Nibango Udi had a good Mohu. Why the Kugo Dame needed Gama Gudo?
ကာမောစရဘုံကိုတက်မဲ့တဲ့သန္တတက်ဖြင့်ပြုစုပြုထောင်နေတဲ့ကာမကုသိုလ်ယူဘောစရဘုံတွေကိုတွေ့တက်မဲ့တဲ့သန္တတက်ဖြင့်ပြုစုပြုထောင်နေတဲ့ယူဘောစရကုသိုလ်အရူပဘုံတွေကိုတွေ့တက်မဲ့တဲ့စိတ်ဓာတ်ဖြင့်ပြုစုပြုထောင်နေတဲ့အရူပဝစရကုသိုလ်တွေကိုပြောနေတယ်ခုဒီမှာအဲ့ဒီကာမဘုံရူပဘုံအရူပဘုံခေါ်တဲ့ဘုံဘဝတစ်ခုခုကိုဥတီချက်ရယူလို့ချက်ဖြင့်ပြုစုပြုထောင်နေတဲ့ကာမကုသိုလ်ယူဘောစရကုသိုလ်အယူဘောစရကုသိုလ်ဒီတဲ့ဘာဝကဘောဓိညာတစ်ခုခုကိုရဖို့ရန်အတွက်ရည်ရွယ်တောင့်တပြီးပြုစုပြုထောင်နေတဲ့ကုသိုလ်တွေကပို့ပြီးတော့သာလွန်မြင့်မြတ်တယ်အဲ့ဒီကုသိုလ်တွေလည်းဘာကုသိုလ်တွေလဲလို့မေးရင်ခုနကဒါနပြုနေတဲ့အချိန်ကမှဖြစ်ပေါ်တဲ့ကုသိုလ်နိသာဝကဘောဓိညာကိုရည်ရွယ်တောင့်တတယ်ဆိုပေမဲ့သူ့ကိုကာမကုသိုလ်လို့ခေါ်ရတယ်သီလကုသိုလ်တွေလည်းသာဝကဘောဓိညာကိုရည်ရွယ်တောင့်တပြီးပြုစုပြုထောင်ခဲ့ရင်သူ့ကိုလည်းကာမကုသိုလ်လို့ပဲခေါ်ရတာပဲဥပဒရသမာဓိတိုင်အောင်သောသမထကုသိုလ်မဲ့ညာမသိမီအတိဖြစ်ပေါ်နေတဲ့ဝိပဿနာကုသိုလ်တွေလည်းသာဝကဘောဓိညာအတွက်ရည်ရွယ်တောင့်တပြီးပြုစုပြုထောင်ခဲ့ရင်သူတို့လည်းကာမောစရကုသိုလ်တွေပဲဒါပြင်ဒီကာမောစရကုသိုလ်တွေကိုဒီနေရာကြတော့သာဝကဘောဓိညာရရှိရေးအတွက်ဥတည်ထားတဲ့အတွက်ဒီဒါနသီလသမထဝိပဿနာကုသိုလ်တွေကိုအဓိကုသလလို့ခေါ်တယ်အကယ်၍မိမိကဒီကုသိုလ်တွေကိုပြုစုပြုထောင်တဲ့အပိုင်းမှာသမထဘိုင်းမှာလည်းဇန်နေရရှိခဲ့မယ်ဆိုရင်ဝိပဿနာဘိုင်းမှာလည်းမဉ္ဇဉ်တိုင်အောင်ပေါ့လေရရှိခဲ့မယ်ဆိုလို့ရှိရင်တော့ဒါဒီဟာလည်းအလုံးအဓိကုသလကြီးနော်ဒါကြောင့်ဒီအဓိကုသလကတော့သာဝကဘောဓိညာရရှိအတွက်ရည်ရွယ်တောင့်တပြီးပြုစုပြုထောင်နေတဲ့ကာမကုသိုလ်ယူပကုသိုလ်အရူပကုသိုလ်အလုံးပါတယ်လို့မှတ်ပါကဲနောက်တစ်ခုယေပိကုသလနာမပိစေကဘောဓိပတိလာဘယပိစယကုသလအဓိကုသလဘာဝကဘောဓိညာရရှိအတွက်ပြုစုပြုထောင်နေတဲ့ကာမကုသိုလ်ရူပကုသိုလ်အရူပကုသိုလ်ဒီကုသိုလ်အလုံးကိုလည်းကုသိုလ်လို့ပဲခေါ်နိုင်တယ်ပိစေကဘောဓိညာရရှိအတွက်ပြုစုပြုထောင်နေတဲ့ကာမကုသိုလ်ရူပကုသိုလ်အရူပကုသိုလ်တွေကိုတော့သာလွန်ကဲမြင့်မြတ်နေတဲ့အဓိကုသိုလ်အဓိကုသလကုသိုလ်လို့ခေါ်နိုင်တယ်နောက်တစ်ခုယေပိကုသလနာမသဗ္ဗညွန်တညာနာပရိလာဘပိစယပနာကုသလဣဒကုအတိကုသလတိအတိပေတာဘာဝကဘောဓိညာရရှိအတွက်ပြုစုပြုထောင်နေတဲ့ကာမကုသိုလ်ရူပကုသိုလ်အရူပကုသိုလ်မိစေကဘောဓိညာရရှိအတွက်ပြုစုပြုထောင်နေတဲ့ကာမကုသိုလ်ရူပကုသိုလ်အရူပကုသိုလ်အဲ့ဒီကုသိုလ်တွေတဲ့သဗ္ဗညွန်တညာရရှိအတွက်ရည်ရွယ်တောင့်တပြီးပြုစုပြုထောင်နေတဲ့ကာမကုသိုလ်ရူပကုသိုလ်အရူပကုသိုလ်တို့ကတန်လွန်မြင့်မြတ်တယ်အဲ့ဒီကုသိုလ်တွေကိုအဓိကုသလလို့ခေါ်ပါတယ်ဒီနေရာမှာဆိုလိုတဲ့ဒီသုဒ္ဓမှာဘုရားရှင်ရဲ့ဟောလို့တဲ့အဓိကုသလကတော့အဲ့ဒီသမ္မာသမ္ဗောဓိညာရရှိရေးအတွက်ရည်ရွယ်ပြီးပြုစုပြုထောင်နေတဲ့ပါရမီ10ပါးလို့ခေါ်ဆိုအပ်တဲ့ကာမဝဆရကုသိုလ်ရူပဝဆရကုသိုလ်အရူပဝဆရကုသိုလ်လေးကိုအဓိကုသလကုသိုလ်လွန်ကဲမြင့်မြတ်တဲ့ကုသိုလ်လို့ဆိုလိုပါတယ်ခုမဟာဇနကမင်းကြီးကသူကယတ္တထက်ကနေပြီးတော့တောထွက်ဖို့ရစဉ်းစားနေတာကဒီအဓိကုသလဓမ္မသဗ္ဗညုတ္တညာရရှိရေးအတွက်အဓိကုသလဓမ္မတွေကိုကြာကြာနတ်နတ်တောထဲထွက်ပြီးတော့သူကပြုစုပြုထောင်ခြင်းနဲ့စိတ်ဓာတ်တွေအလုံးပြင်းပြနေတယ်အဲဒီလိုပြင်းပြနေတဲ့အတွက်ကြောင့်ဘယ်သောအချိန်ခါကာလကြာမှာပေါ့နော်ငါတောထွက်ပြီးတော့ငါရဲ့စိတ်ဓာတ်တွေကိုချွင်းစင်မြင့်မြတ်အောင်ပြုကျင့်နိုင်ပါမလဲသူကဒါစဉ်းစားနေတာနော်စိတ်ဓာတ်ဖြူစင်တန်ရှင်းရည်ဒီကကြီးတွေဒီမကြီးတွေအရေးမကြီးဘူးလားကြီးပါတယ်နော်ခဏခဏဘုန်းကြီးဟောမှုတဲ့သုတ်တန်တစ်ခုရှိတယ်ဂဒုလပတ္တသုတ်တန်မြတ်စွာဘုရားကဘယ်လိုထိုးဒီဂဒုလပတ္တသုတ်တန်မှာဟောလဲစိတ်ဓာတ်တံကိလေသာဘိက္ခဝေတတ္တတံကိလေသာတိစိတ်ဓာတ်ဟောဒါနာတတ္တဝိသုဇန္တိဘိက္ခဝေသန္တရာဘေကိုရှုလေရှိကြကုန်သောပရိသတ်၄ပါးဖြစ်သောဖြစ်သမီးတို့စိတ်ဓာတ်တံကိလေသာစိတ်ဓာတ်ညင်နွမ်းခြင်းကြောင့်တတ္တတ္တဝါတို့သည်တံကိလေသာတိညင်နွမ်းကြရကုန်၏စိတ်ဓာတ်ဟောဒါနာစိတ်ဓာတ်ဖြူစင်တန်ရှင်းခြင်းကြောင့်တတ္တတတ္တဝါတို့သည်ဝိသုဇန္တိစင်ကြယ်ကြရကုန်၏တို့စိတ်ဓာတ်ညင်နွမ်းခဲ့ရင်တတ္တဝါတွေညင်နှံကြတယ်ပင်ပန်းကြတယ်ဆင်းရဲကြစိတ်ဓာတ်ဖြူစင်တန်ရှင်းခဲ့မယ်ဆိုရင်သရဝတိလည်းဖြူစင်တန်ရှင်းပြီးသွားတယ်စိတ်ဓာတ်ဖြူစင်တန်ရှင်းသွားပြီဆိုရင်ဒီစိတ်ဓာတ်မှာအကွက်အကောက်ကိလေသာတွေရှိသေးလားမရှိတော့ဘူး
a great ago Gilida, Majida, Longan Yago. Varine Juzu Butoya Malay, Tana Juzu Butoya, Metilan, Juzu Butoya. Mamata Lena Goni, Juzu Butoya, we but an Lena Goni, Juzu Butoya. Dila the Madi, Binya, Dikanoya, Ajimialo, Coso Ada, Jizz and Ego, let it Jimmy, Mimi and Sinjago, choosing Chama on Giloyapa, Peter. I really choosing Chama on Gilo, Naye at the year down the Bido, Mandanaga Minigan. One can say Piata Atema, Ugo Dreni, don't be a Duga Bello Tanda Lidle. We know what is the God that Dandi Manorama. Sida Uzong Greta Mi Anguda do Boy Daddy Hangadi Rosa Gowina Wada God, Granjin Lima de Sondi the Madi Manorama, Willie of your by Nisha Queshido. Tata Dandi Jokona Chong Shide, Winan Songo Uzong Chong Masa Grodi Iwa Buda Gado, Yon Edu, Hambingadi Leve, Kada Bedo Achinga Gala Jama, Sida Ngaya Seko, Uzong Chama or Gridami Bulo Saiba Ani, Tanto Ngai Sida Go Choma on Bulo Nine, Achinga Gala Di. Kuda bedo achika gala jama minga avoidadi pitnai bala dani singari no edi lo singagani winbi de now bain sojado mahasanaga mini bomjata athekka ni sin pi do tot thot mu da be sinsa yong ne yatti ji nede puggol myoဟုတ်သလားမဟုတ်ဘူးဘာဖြစ်လို့ကုသိုလ်ရေးကောင်းမှုကုသိုလ်လုပ်ငန်းရမှန်ခဲ့မယ်ဆိုရင်ခိုင်မြဲတဲ့ဆုံးဖြတ်ချက်ချပြီးတော့နောက်မဆုံးတန်တကယ်လေးအထုတ်ခဲ့တကယ်တမ်းလိမ့်တာပြုကျင်ခဲ့တယ်မကောင်းတဲ့အကုသိုလ်မှန်ခဲ့မယ်ဆိုရင်လည်းဘယ်လိုလုပ်ကြလဲမီးရှို့လိုက်တဲ့အခါမှာကြက်တောင်လေးဟာနောက်ကိုတွန့်သွားတယ်မကောင်းမှုအကုသိုလ်လုပ်ငန်းတစ်ခုခုနဲ့ကြုံတွေ့လာတဲ့စိတ်ဓာတ်ကချက်ချင်းနောက်ကိုဆုတ်သွားတယ်ကုသိုလ်ရေးလုပ်ငန်းဆိုလို့ရှိရင်ခိုင်ခိုင်မြဲမြဲစောင့်ကြည့်ပြီးတော့တကယ်လက်တွေ့ကြည့်အဲဒီလက်တွေ့ကျင့်အောင်တွတ်ထွက်ဝေဒီတိုင်သူပြီးသားတွေအကုန်လုံးကိုကြတယ်ရိုးကြတယ်အကြီးကျယ်ဝိုင်းပြီးတော့တားကြတယ်သီလဝရီမိဖုရားကြီးအမှုရှိနေတဲ့မိဖုရားပေါင်းကလည်းအကုန်လုံးဝိုင်းပြီးတားကြတယ်ဘယ်လိုပင်တားတော့လဲတားလို့မရဘူးတွတ်ထွက်ပြီးတော့တရားအထုတ်နော်သံဃာကြီးနေရရှိအောင်ကြည်ကြံကြုတ်ကိုပွားများအထုတ်တော်မူပါတယ်ဒီအဓိကုသလဓမ္မအမိရနေတဲ့ကုသိုလ်ကောင်းမှုတွေကိုတကယ်လက်တွေ့ကျင့်နေတဲ့အချိန်ခါမှာရောဒီပုဂ္ဂိုလ်ရဲ့တဏ္ဍာမှာဒီလိုအလောင်းတော်တို့ရဲ့တဏ္ဍာမှာဒါနကုသိုလ်တွေကိုဖြစ်ကျင်တဲ့စိတ်ဓာတ်တွေမရှိတော့ဘူးလားလို့တော့ဒီလိုတော့မေးကြရှိနော်ရှိပါတယ်နော်ခဏခဏဘုန်းကြီးဟောဘူးတဲ့အဂိတိဇဆိုကြပါစို့နော်အဂိတိရှင်တွေကလည်းဒီလိုပဲအပြင်းထန်တော်တော်ထွက်ပြီးကျင့်လိုက်တာဇာပင်ကြီးနေရပြီသူရဲ့သီလတကောဇာပင်ကြီးတို့ရဲ့တကောဒီဆိုအနုဘောကြောင့်ဒါရောတရားရဲ့ဗန္ဓုကပလာမြတ်ကြောင့်ဖြာကြီးတင်းမာလာတဲ့အချင်းခါဒါရောတရားကဆင်းလာပြီးအကျိုးကြောင့်မေးလိုက်တော့တပ်ပညွတ်တဲ့အမြန်ကိုရည်ရွယ်တောင့်တပြီးပါရမီမျိုးစေ့တွေကိုထူထောင်နေတဲ့အကြောင်းပြောလိုက်တော့ဝမ်းသာလွန်းလို့ကြီးညိုလွန်းလို့နော်လူတဲ့စုတောင်းမှဆိုတဲ့အခါစုတွေတောင်းလိုက်တာသိကောင်းဒါပေမဲ့ဒီနေရာမှာပြောချင်တဲ့စုလေးတစ်ခုကတော့ဗာလဲနောက်ဆုံးသူတောင်းလိုက်တဲ့စုလေးပါနော်ဝရင်စေမေအတောတက္ကသဗ္ဗဗုဒ္ဓနာမိတ္တရာသတောရတရားဝိဝသနိသူရိယောကမနာပတိဒိဗ္ဗပက္ခပတုဘဝေယံသီလဝန္တောသယသကသရတောမေနခိယေထတတဝနာနုတပိယဟံတံစိတ်တံပတ္တာဒိယဣတံတက္ကဝရံဝရေသက္ကသဗ္ဗဗုဒ္ဓနာမိတ္တရာသတုမဟာရိတဝရိတာဟုဆိုသောနတ်ရွာ200ကိုအစိုးရပေသောတကားတော်တရားမေအကျွန်တော်အဂိတိရှင်ရတိအဝရံသုတုသုမြတ်ကိုစီအတော်အကယ်၍ပေဒနာလိုခဲ့သည်ဖြစ်ဟံတတော်ရတရားဝိသနာဝိတတော်ရတရားဝိဝသနေထောနေညိအဆုံး၌သူရယောကမနံပတိနေအရုံတက်သောအချိန်ခါကာလ၌အာယုန်ကြည့်ကြနော်နည်းနည်းမိုးတော့ထနေအရုံတက်နေတဲ့အချိန်ဟုတ်ကရောင်ကြီးလေးကရောင်ကြီးအနီလေးတွေတန်းလာတဲ့အချိန်လေးပေါ့နော်အဲ့ဒီအချိန်လေးကိုလှမ်းပြီးအာယုံယူကြည့်သားအဂိတိရှင်တဲ့ကအဲ့ဒီအချိန်လေးကိုလှမ်းမြော်ပြီးတော့တရားမင်းကြီးထံမှာသူကစုတွေတောင်းမှာတတော်ရတရားဝိဝေသနေထိုးနေညိအဆုံး၌
Duri Yogamana Padi, Ne around the Chinga Gala night. Diba Beka Na Oza do the Badu Boy Yon Chinsha Pibola Java the Gondari. Tuga Sudamatra, Dulogine Sudam, no? Nane Modota, Ne around the Chinga Gala. Nane Chito Na Oza do the Chinsha Pibola Vazidri, Disutakudan. Na Oza Traga, Peluhari, Lura Bridadiga, meeting, no? In a yogi is Sadonia, Dadonero, and a Dulimelo Puniga, no? Papilo there? Nabi Maga, do a jetty wedding, Meshu. Lubi Mada Jetto, what do Lubongara? Paidari, Teresa, Yonobi, Nitanya, Botana, Chipar. Rajan Lubima jetty wedding, Shibim, and Nabima jetty wedding, Meshu. You don't know all that to the Kama, Jada Wadale, Mapao. Tajan the guy didn't make it and Nabi watching it, so you know, no? Nabi Young, Jada Wada Masama, Fidel, Guari, and the Sabu, legend of what they go, no? Nabi Young and Jada Wada Messiah would say that chat. Hondomala. Daniel Lubi, the Bab Janaya Messing of Comamla, Magono, Papilo Magon. Things that are of year of yours, no? The guy didn't make it. Yangia Reluro, Martinez, Roy Summer and Yosinova. Royiga do it. The Dura Reka, Janema, the Lugota. Amanda Yibade, me one dream for Pella, Yojadi Odi. No doubt about the lock, Amanda Yiba needed me wanting good to Panjan, Guardian did it, swinging. The Yojari, Yane, Yoja, Loga from Machiro, hold on. Huh? Me wanting a Yiba than I don't know Niba needed me wanting a fellow leader, Yoga Yoga. Not that the Pandi Lubi Lugama, me wondering, the long Niba, me wonder what the Panjan Guardian did it, swinging. The Yoga, Yane, Yoja, Logama, Machiro, Pendant the Gaidi, is a guy like a mamma. Huh? The outer like I never got on, and then needed it, do they? Yes. Now all that is people, Lava Zedri to get you down, no? Doradia, we were done it, Tony, Ni, and so night. To the Yogamana Badini, around the Chinka Gala night. Viva Bekana Oza do the Badu, Boyon Tinsha, Pibola Java, the Gondari. Dila Wandosa, Yazaka, Dila Sida, Lugan Bogo do the Badu, Boyon Tinsha, Pibola Java, the Gondari. But don't go, now I got it to Sabo to get down down. The last needed Lugan Boguri go to get it. Taja. Goodyear to don't like that. The last she needed Lugan Boguri, Tinsha people like Javazi, Kinyamajibo, no? Good. The child Jingamadila Mira or Tabo. Guludia winning at Jingama, Lugan Boguri, Dilang, Solution, the last the Dragoni Luro, Yohamula. The Jinga Dragon Moke kitchen, the Chipati, Tavaro, no? Gulo Jingama, Yabanchi, Lavanchi, Banchavira, Chinkanda Via. Noenga Ubo the Dalo, Fasu Ade. Ubo the Indigo, don't need it, Dragoni, a book. The land seated, Lugan Boguri, Mabiohamula, Johan. Dilo the land seated, Lugan Boguri, Duga Baluchin. Nane Modota, near on that day, Chinkama, Amadan Duga, Puyogine, Manjibo. Dila Sida, Tangaromia, Dane, Chibi, Juada, Dan Nambi, Ayun Yujiza. Dilo Dila Sida, Dragonigo, Nambi, Pudulea, swinging, December, but Gilum, take Giludo, no? Luba would do the Gale, Sinibi. Saja. The Doradia, we were done it, Tony, and so night. Duri Yogamana Badini, around there, the Chinga Gala night. Viva Bakana Naipid, Naoza do the Badu, Boyon Tinsha, Pibola Java, the Gondadi. Dila Wandosa, Yazanga, Dila Shi, Lugan Bogodo Dili. Badu, Boyon Tinsha, Pibola Java, the Gondadi. Grando, Bindu, made Jano Agadi, here, a pope. Naki Yeta Bedo Magonka, named by the Gondadi. Luba Wutu, Bitu Game, swing. Peroma, di Luba Wutu, Gomodova di ne, no? Tadawa Bitu Vire, no Bankala, a Jano Agadi,
Nanu tabe ya nanda tapam mabuban ya baloi. Belu bide singama ngaslu mira mabi sikema dekatian buban huliri sidat. Erilo buban humyo belu bide singama beroma mapiba zidri disuta. Down and to the guy, they were Malina Pula, the Linnet. Do you good or you might be choosing the Janet, choosing Janet, Santa Daddy, you want me. Narogua, Iluring Azuleara, Igororing Azuleara, Maravegua, so we take him a machama that Hadia, sit up by, no? Not a good. Ran Satan Belu need a general agadi, they say that the Pada de Yankilan Ya Baloi. Belu de Jinkamale, say that they got Gilin Nibia, the Sultan. The Ga or the Garo, the Ja. It down where I eat to do Sumyago, where a low Shiva e. You know, ugly is the logid sugar, the super, so we don't down. Yojinaga Pale, Loga Mazamini Yabi, Dore Yoni Mimelo. Paya along of Yadi, Dana Barmi Pigeon Lore, Santa Daddy, Dana Machidra, Machidevula me, Shivare, Gule, Madanaga Miniga, the Santa Daddy, Gonkan Dwallo, Danari, Majujin Dolo, Dr. Chinam, Ho. Dana Gudo de Dalomia needed. Savino Danya Yahi, Edigula Dama, Amia did a Damada Ubadana Bavana Gudurego, the girl led with Jinja Jogo, Bamia, Ato Chelo, the knee of it. Dana Baramida, the Villa Baramida, the London, the Jinahu Machive. Barami Sevan, Sony on Pigeon, at Dr. China, Editor Dr. Dora, Villa Urimiari, Hushi. Miviari, then to Vidariga, Bello, Damien Dole. Now so that they have Masibu, home hold on Madibu. Getting Kanga Pony about Yobu, Yabuda, Little Jolaya. Ludiaga, Demelo, Judah Chat, they also with Dwalika, Dojiga, Aranet, Namimagamus, Janare. Erilo Satan, your Hodla, Mahobu, not so that Sita, Masibu. Where do you go below bed, Dami, Bazi, Pia, Londo, Sita, no good, Kudo, Longama, no good, also got a Sita, Masibu. The video got the genuine of Jamelo Sunan Harapia. This is your Hodra, Mahobu. Don't put Dwalita to get a teacher, no tap. The Lauri Mibiaji Tang, a bear of Jana Mesura Sigoshiga. The guy in it, and the Lauri Mibiaji, Hiro Chifa, no? Jana Oman. The young woman, no? Young men do it. Point the Yahoo or draw Ahi, no? Yes. Then number so that Sita. A deep good Ladama Amiani, good Lungan, leave my love here along the river, no Masoku. Tana Bain Tanya Jiz in the Jin and no Masoku. No Maso that allowed in a solution, no how they would not have with another energy, huh? With another Minali, Palavi. They don't rather they cover. She a king out. Could now by no Mudamu Jones, they don't rather so we deal in number that, no? I don't say don't rather diamonds to Java, no? And be also Milo needed to do that mini and maybe I want your diamond. Paya Landa with an army, Labi, Lucy, no? Lucy lady, think I'm a boiler and with another Mendalica, Fabio, Ama Dana Dadami, Adi Genzi de Dana, Ama Migan Dana, Ludana, Godadami, Biduwe. Did the Migan letter like it is on the good of Dana Luwas is the Otadi Adi Shivadala Muili, sections the Gavura, you know, Pia London, Dumbo Shiva. With another member, no? Muim Wiggins the Gavura. Mohadra Zamale taking Mumwigin, the Gavura. Who now so Udinopia London, they didn't mean a Buamale, Mumwigin, the Gavura. The Mumwigin, the Gavura, don't watch she get Uba, no? I don't watch it, and never, the winner mentally. Sinenda, you allow Yabi, no? Sinenda, you allow Yolare, a Chinkajara took a Pasinzale. And how would the Gagali Bana Bada Tawara get on the Diana Betin, they know what they did. And how would the Gagali Sini, you know, Yoda, a Chinka Gala night. Bada Tawara Gado Yado Jada Tendo, the Yoklay. The Diana Beti, at the Resido.
အိယာထဲ၌နိသိဏောဝဣလျက်သာလျင်စိန်တေးသည့်ဉာဏ်စီစိတ်ကူးလိုက်ခဲ့လေ၏ရှင်းနေအရွယ်ပေါ့နော်မြတ်တဲ့တက်ပြီးတော့မြတ်တဲ့အိယာထဲမှာအိပ်ပြီးတော့သူကစဉ်းစားတယ်အဲ့ဒီသူစဉ်းစားတဲ့စဉ်းစားခံမျိုးဒီနေ့ရှင်းနေအရွယ်ကလေးတွေစဉ်းစားမှုရှိနိုင်မရှိနိုင်စဉ်းစားပါနော်တစ်ချက်ဒီနေ့တရားနာတဲ့ယောဂီသူတော်ကောင်းတွေရဲ့တဏ္ဍမှန်နဲ့ဒီလိုစိတ်ကူးမျိုးပေါ်ခဲ့ဘူးတဲ့သို့မဟုတ်မပေါ်ခဲ့ဘူးဆိုတာကိုယ့်ကိုပြန်ဆန်းစစ်ကြည့်နော်သူ့ရဲ့စဉ်းစားခံတွေကဘယ်လောက်ကောင်းတယ်လဲနော်အဟံဘာယိရကဒါနမေဝဒေမိဟံဃာတိဘာယိရကဒါနမေဝအပြင်းအပဒါနဝတ္ထုကိုသာဖြင့်ဒေမိပေလူ၍နေရပေ၏ဒါတယ်နော်ရှိသမျှသူကဘာပဲဖြစ်ဖြစ်ရှိတယ်သူအကုန်လှူတာပဲတောင်းရင်အလိုရှိတယ်ဆိုရင်ဘယ်သူပဲအလိုရှိအလိုရှိတဲ့ပစ္စည်းဘလောက်အဖို့တန်တာအကုန်လှူသူလှူနေတာကပြင်ပအလှူဒါနတွေကိုပဲငါလှူနေရတယ်ဓမ္မနာပရိတောသေတိတန်ထိုပြင်ပလူဘဝတ္ထုကိုလှူဒန်း၍နေရခြင်းဒီကမင်္ဂကိုနာပရိတောသေတိနှစ်တဲ့ကျင့်တတ်မှုကိုမဖြစ်စေနိုင်ဒီလိုပြင်ပအသုံးဆောင်ပစ္စည်းဝတ္ထုတွေကိုလှူနေရတာငါအဖို့ငါရဲ့စိတ်ဓာတ်ကိုကျင့်တတ်မှုမဖြစ်စေနိုင်အမြင်ပအသုံးဆောင်လူဘဝတ္ထုအစွတ်စွတ်ကိုပြည့်စုံနေရခြင်းဒီငါရဲ့စိတ်ဓာတ်ကိုနှစ်သက်ရောင်ရက်မှုမဖြစ်စေနိုင်ဘူးဣဇာတိကဒါနတတုကမောဟိဟံဃာတိဣဇာတိကဒါနကိုရင်ဣဇာတိကအတုဒါနကိုဓာတုကမောပိလို့သည်အမိဖြစ်ပါပေ၏ကိုရင်ဣဇာတိကအတုဒါနတခုတော့ငါလှူခြင်းနေပြီသဇိမံကောစီတိတံယာစေယတိတံစင်တိတဝတတ္တတရေယသဇိအကျဲ၍မင်္ဂထံသို့ကောစီကြုံရောက်တော့သူသည်တိတံဩခေါံကိုယာစေယအလှခံလာညာအတတ္တထိုအလှခံပုဂ္ဂိုလ်အားတိတံဩခေါံကိုစင်တိတဝဖြတ်၍တရေယပိတုနိုင်ရ၏တရေယပိတုခြင်းပါ၏ပုဂ္ဂိုလ်တယောက်ကငါထံလာပြီးတော့လူခံမယ်ဒီရဲ့ဥခေါင်းကိုအလိုရှိပါတယ်ဆိုပြီးတော့ပုဂ္ဂိုလ်တယောက်ကဒီလိုလာအလူခံမယ်ဆိုရင်ပုဂ္ဂိုလ်တယောက်ကသင်ရဲ့ဥခေါင်းကိုအလိုရှိပါတယ်ဆိုပြီးတော့ငါထံလာပြီးတော့အလူခံမယ်ဆိုရင်ငါဒီငါရဲ့ဥခေါင်းကိုဖြတ်ပြီးတော့ထိုအလူခံပုဂ္ဂိုလ်ကဒီဥခေါင်းကိုပြည့်ထူခြင်းနဲ့တန်တယ်တော့တရားနာပရိသတ်တွေဒီစိတ်ထားမျိုးပေါ်ဘူးရလားစဉ်းစားကြည့်နော်နောက်တစ်ခုသာဇိမံကောတိဟရယယာစီယဥရံဗိန္တိတဝဟရယနိဟရိတဝတတိယသစီပိအကယ်၍လည်းပဲမင်္ဂကိုကောစီတစုံတယောက်သောအလှခံပုဂ္ဂိုလ်ကဟရယနှလုံးသားကိုယာစီယအလှခံလာညာအဟံဃာတိဥရံရေကိုဗိန္တိတဝထက်ချမ်းခွဲ၍ဟရယနှလုံးသားကိုနိဟရိတဝထုတ်ဆောင်၍တတိယပိထုလိုလာပါ၏အကယ်၍မြတ်ပုဂ္ဂိုလ်တို့ကအလှခံပုဂ္ဂိုလ်တို့ကငါရဲ့နှလုံးသားကိုအလိုရှိတယ်လို့လာပြီးအလှခံခဲ့မယ်ဆိုရင်ငါရဲ့ရင်ဘတ်ကိုထက်ချမ်းခွဲပြီးတော့ဒီအလှခံပုဂ္ဂိုလ်ကိုငါနှလုံးသားကိုထုတ်ပြီးတော့လူကျင်တယ်သူစိတ်ထဲဖြစ်နေနော်တန်စီအခိနိယာစီယအခိနိဥပ္ပါတိတောဝတတိယတန်စီအကယ်၍အခိနိမျက်စိတို့ကိုယာစီယအလှခံလာညာအခိနိမျက်စိတို့ကိုဥပ္ပါတိတောဝထုတ်ဆောင်၍တတိယပိထုလိုလာပါ၏အကယ်၍ပုဂ္ဂိုလ်တို့ကငါရဲ့မျက်စိတွေကိုအလိုရှိတယ်ဆိုပြီးလာအလှခံခဲ့မယ်ဆိုရင်ထိုအလှခံပုဂ္ဂိုလ်ကငါမျက်စိနှလုံးကိုထုတ်ပြီးတော့ငါလှူကျင်လိုက်တာသိထဲမှာဖြစ်နော်နောက်တစ်ခုသစေတရိရမန္တယာစေယသကလတရိရတော်မန္တစိတိတောအတရိယသစေအကယ်၍တရိရမန္တငါဤခန္ဓာကိုယ်အတွင်း၌တည်ရှိနေတဲ့အသာကိုယာစေယအလှခံလာညာတတ္တထိုအလှခံပုဂ္ဂိုလ်အားတကလတရိရတော်အလုံးစုံသောငါရဲ့ခန္ဓာကိုယ်မှမန္တန်အသာကိုစိတိတဝဖြတ်တောက်၍တရိယံပိလှခြင်းလှပါ၏ပုဂ္ဂိုလ်တို့ကငါရဲ့အသားတွေကိုအလိုရှိတယ်ဆိုပြီးတော့လာပြီးတောင်းခံခဲ့မယ်ဆိုရင်ငါရဲ့တကူလုံးမှရှိနေတဲ့အသားတွေကိုအကုန်ဖြတ်ပြီးတော့ငါလှူခြင်းလိုက်တာသိကူးနေတယ်သိကူးနေနော်နောက်တစ်ခုသစ္စေပိမံကောစီရုစီရံရုဒိရံယာစီယရုဒိရံကိတဝတရိယသစ္စေပိအကယ်၍လည်းပဲမငါကို
có gì thì rồi điều đó lương gan vô cố cả tu đi ra tôi cố gia sĩ ya lương gan la nhá tu đi ra tôi cố cái đâu yu song huệ để ya bế lưu trên la vậy cái gì bố cố điều cả cái tham la bi đó bế lưu trên này lưu gan mấy số yên ngay tôi đi cố thôi bi đó ngay lưu trên này thua bi có gì đã đó mi hỏi đi vậy đi ya Adana mata dawi dua datang ke dawa dia. Thawabi nau tamyo aphin lo le phe. Có gì thì giống nhau đó lưu gan bố cố cả. Mình ngài ít đã đó chọn đi hỏi phía sau mà ít đi ít đồ đi à biểu số là nhá. Adana mimi cố ada thọ lưu gan bố cố dawi dawa chọn aphin biểu gia yết. Datang ke dawa mimi cố chọn phía ông biểu yết dia be lưu trên la vậy. Lúc gan bố cố tu cả chọn lưu chỉ để lúc ngã cố la biểu mẹ. Ở đây trên khám mà cái cho nó có chọn aphin này yu đó và số bi đó. Chọn aphin này mimi cố lưu ra như này. Cái này là cái gì? Ở đây sinh ra nhiều gì thì cái gì mà biến hóa thành bát mà nó. Biến hóa phụ cho đó được thay mà thì đặc biệt này nào sốngဖြစ်đấy. Chọn aphin ở lối chỉ vào đây là làm việc lúc cái chọn aphin lúc mà số đó được cái gì mà chỉ thế, nó. Giao gia phiền là mấy mà chọn bộ, mấy mà phiền là giao gia chọn lúc số này năm mươi rồi mà tôi mau, cái đó chọn mấy hộp là, hộp bà đấy, hộp đâu mà, ta chọn tụi mình chọn mi chọn đi chọn khăn này, ấy chọn bộ aku rồi cái gì, lúc cô này lúc khăn lúc miao đó, era về gì vậy đó, cái, ấy đi lúc tôi cả xin ra lại để thằng cái đó, bao nhiêu đấy. Tadiwan tabawan senti tata sedu nuda diga duyosana tata tahata bahala ayam mahabada wimada wara waranawiya vizamana gambi. Ewan itu tabawan dana tabodiyago senti tata jansi siku yune. Tata tho witanada mintai. Senti tata jansi siku yune singka kala nai. Sadu nuda diga duyosana tata tahata bahala yusana bom nothing le do atu shi do ayam mahabadawi mieji di madda warana wiya among ye do singe do visa mana jongwa hlaye gambi tong long khet le yusana nothing le do atu shi ni de di mahabadawi mieji ha among ye de sin ji mi hi de lo be trong lâu gì có để gì gì ở bên đó trong lâu nó tí này rồi bà đã ra ra tôi để đi đâu để ngủ đâu vậy ông mấy đâu à gì đâu ra nè cái nào bị mua có ăn thà đi tí này rồi bà đã ra ra miếng một đầu miếng đi tôi để đi đâu để ngủ đâu vậy con giọt tôi bên vậy thà đó chính bên cái đó ông mấy đâu à nhiều cái gì vậy Zidodra Nagra Bimuko Zidodra Myodo Shishu Atadi Dilai Nimu Domini Gale New Ganshan Vido Shishu Dilare Velu Dilale Gonzo Tatare Jinwe de Kubo Jinwe de Kubo Dile Lucin Madame Pion Luna Nunyan Zwapin New Ganshan the Wamashula Shi Eri Bonza and Dame Zidodra Myodo Shishu Vido Mimu Domini Gale New Ganshan Lare Patawinda dina de organizando kaniga wada wadi Patawinda dina mahabadawi mieji tong lo de atan hin taha aduda ngwa da lin Dio modi gizando thi chong liye kaniga wada takhana jin ywa de mo ko wadi ywa don cha lai le yi Mahabadawi mieji tong lo twa di ni de pyain ne the mo ga le chong bi do takhana jin ywa don cha lai de Agala wizu lada nisarindo Agala wizu lada akame liyase liya bando di nisarindo thabo laja lingoyi akame liyase liya bandi le thabo laja Dagaro tenkobi Dagaro mahatamudra jindi tenkobi Tonglo chaucha yu dwale i Mahatamudra jile ajije tonglo chaucha dwa no Dadu garamad The Godiwaraza Apodidi, the Godiwaraza Nado than in the Garo the Jamini, Apodidi, the Bampo Kali, the Garo the Jamini, the John Dilito, one the later, the Bampo the Cat, no? Mahabyama Dadu Garamagadi, Mahabyama Jiga, Leve,
Tadu Garan, Tadu Kore, a chin Yago, Agadi, Budo Mugali, Conglisa, so we Tadu Kore, no? But we the lado Bataya, Yawa, Yama, Loga, Ega, Gola, Hana, Hodi. But we the lado, Habadu, Miji, Abiama, Bataya, Savi, Yawa, Yama, Loga, Yama, Bido, Dayon, Ega, Gola, Hana, the Kenneth, the old judge, and then the Hodi people get living. Muhammadu, Miji, Gani, Savido. Yamabi, the Kenneth, old judge, and then the Bolare, no? Here, Dima, Windana, Mendaliga. Dilo Jansi Segu, Yoni Jansi Segu Nidla, Hobo, no? And that Vinari Solo, the Sensoni, you are young, Sujado. Mero Camero Ruga, the main thing, they sound like Bibi. Virgin Kama. Pero Zedura knew it. The guy live, no? A lumanda live with solo video. Dana Wadi, DJ, Lieutenant. New ring, eh? Nandwin, eh? Erimala, Lumanda did it, solo video. Dana Wadi against the Jimpa, neither. Lugan Bogo, Manloshi. Where Lugan Bogo, Maso, Loginet, busy who do they go, a DJ, Sudani. I didn't do none needed, the damn she needed a chain car Sujato, no? You with an Amengaladi, a new vertigo, this like a Matava. A car, a great thing, and then the logo. And to the Vietnamese Lulove, Mimi, a Ludana, Manda, Boygo, Dodo Video. Hongzong Dodo issue, Pare. Nendelo, Debian, Matavo, no? I didn't know a Ludana, Boygo, let issue there later with another mini machine. The same about Pilale, Kalinga, Dama, a Jita, Mokon. Mokon or Moga, Mayabu. I is a Vadica, I do Jetalo, Miare, address. Namo Komare, Dobe, Gandra, Gajiga, and Sailavi. Sailare, Kinganjara, then Libidariga, one video, Oja, eh? Kalinga, then Simeon Gigale. Jaya Maya Pinido, Muji Mayari, and Damin. Damilade, Kingama. Now so appeared a good fellow, I got a valley. They do that, dining, Amma. With another mini heater, do the Gigi, Benire. So with another mini, my symbol of this year, with another mini whipper and name of a symbol this year, like Yoshi Lavare, no? Going on a bit of Mero Pitter, symbol of Gigani, Chibo, Lavi, Lavi Chatwa. Going go, Yan Hanet, symbol over. I don't need Simiro Yeranagiga, Siniro, Simiro Yeranago, Gabido, Lukama. Again, a Lukalo, Simiro Yerana Yashiga, so ye, Simiro Yeranaya, Bodo good job. Kalinga, Tiny, the Kulo, Moyo, not a mare, so a jambija. Any a jambija, a yet. A bio also my lima, 20 and needed Bonashi, which have you to consolate. Lolay de Jingama Bonariga left, Lumanda Dimo, when Bido, that will be the Chinkajara, Ditan Bonanet, Bobby, Lucan Ludo, Magaifu. Magaifu, so we do Balotre. We do Gogo Pony, Nene Baba, Ling the Bone Shed, and it, to get seen that and some beer, no? I love Pony, but it's Jebido, Body at Chinkajara, with another miniga, do ya, Lumanda Digo, Lala Bido. Ubia Ladi, later, she, Jodo, yeah. I see the Gamo, Lumanda Gani, do some jazz, so we was some time. With Ramini, the Lu, a Jim Manda, a Jay the Gamoma, a Lumanda go, Jackie, a Chinka. When we do the Simbiro Visiago, Lucan in the 11, Lucamoya, a Carquinga, Matin Pin, cannot sometimes that. Don't say that, Kajara, a Jay the Gamoga, a Lumanda go, give it, down the Gamo, Gama Fido. A Jay the Gamone, down the Gamo, Jad, Deliagan, the Droga, Bonarica song. Some with Ramini, Lara Lemmy or Langa is Simbiro, Babio Janet. Yadu go, Dandero, Yadu go, Dandero. She with another Mimia, on the Mubazi, so we don't be droga. Let the Ajija Gabido, Davido, Sudonia. Harilo Sudona, King Kajaroma, with another minigale. And then Bonado, Bamia, Alojilo, Inyama Labi, Donkanija, Tuga, Mir, no? Barula Gisana Kaloma, Penga, Tanda, Zadida. Bagasha Dakina, Bahongi Maya Sandi, Yamana, Oponado, Rula Gisana Kaloma, Shido Chede,
ye do jai mwe shi ja gon do Pinga danda Nyi aje link jan laya shi do dwa li shi ja gon do Razadira myumo lilin gato ukhong li shi ja gon do Dome den do di dakina ba hong laya lego bakasa myauk shi ja yue Jin abe ayagom Pathayan do lola dong da ja gon ni phi manga ko ya san ti dong yue ne ja le gon tani Tin do ba mya alo shi lo nga ko tong ni ja taleပုံနာတွေကြည့်လိုက်တော့သူတို့ကဇံမွေးတွေကလည်းတော်တော်ရှင်းနေတယ်ရှင်းတဲ့လက်သက်တွေကလည်းတော်တော်ရှင်းနေတယ်သွားကြည့်လိုက်တော့လည်းအကြီးကြီးတွေကလင်းကနေတယ်ခေါင်းကြည့်လိုက်ကြတော့လည်းမိမုံတွေကအမတန်လင်းကနေကြဆင်းရဲတဲ့အသွင်တဏ္ဍာကိုသူတို့ကဆောင်ပြနေတာနော်လက်မောင်းကြီးတွေမြှောက်ပြီးတော့သူကဝေဒနာမင်းကြီးကိုလာပြီးတောင်းအလိုရှိလို့တောင်းတယ်နော်အဲ့ဒီလိုတောင်းလိုက်တဲ့တောင်းနေတဲ့အချိန်ခါမှာအဲ့ဒီလိုဝေဒနာမင်းကြီးကအမိတ်ကြည့်လိုက်တဲ့အချိန်ခါမှာဒီပုံနာတွေကဘာပြန်ပြီးတော့ပြောတယ်ယရဏံဒီဝယာသမသူဝိနံရထဝတ္တနာရာဟိပဝရဏနာဂံဣသန္တံတံဥရုလဝံဒီဝအိုအရှင်သူဝိနံရထဝတ္တနာသူဝိတိုင်းနိုင်ငံကိုကြီးပွားတွတ်တဲ့စေတတ်သောဒီဝအိုအရှင်မင်းမြတ်ယရဏံဆင်ပြီးတော့ယရဏကိုယာသမတောင်းယာသမအလှခံ၍နေကြပါကုန်၏ယရဏံယရဏကိုယာသမအလှခံကြပါကုန်၏ဤသာဒန္တံအလွန်တင့်တယ်သောအစွဲရှိသောဥရုံလွန်အာဟောဘွယ်သောကိုတန္တံအာအံရဲရင်ချင်းနှင့်ပြည့်စုံသောဘောရဏကံမင်္ဂလာဆင်ပြုတော်ကိုတရာဟိပိထုတော်မူပါရှင်မင်းမြတ်အလွန်တင့်တယ်တဲ့အစွဲအကြီးနဲ့ပြည့်စုံနေတဲ့အာဟောဘွယ်ကောင်းတဲ့ကိုတန္တံလည်းရှိတဲ့ရဲရင်နဲ့ယရဏအဖြစ်ထိတ်တန်နေတဲ့ရှင်ပြီးတော့ကိုပိဒနာတော်မူပါဆိုပြီးတော့တောင်းကြဒီလိုတောင်းလိုက်တဲ့စကားကြားလိုက်တဲ့အခါမှာဝေဒနာမင်းကြီးစိတ်ထဲဘယ်လိုဖြစ်သွားလဲအဟံတိတအတေင္ကတဝဣဇတိကဒါနဓာတုကမောမိဟံဃာတိဒီသာဥခောကိုအတေင္ကတဝအစပြီးပဲဣဇတိကဒါနမိမိရဲ့အတွင်ကိုယ်တွင်ဣဇတိကဒါနကိုဓာတုကမောပေးလို့သည်အမိဖြစ်ပေ၏ငါကတော့ကိုယ်တွင်ဣဇတိကအထုဒါနတွေကိုပေးလို့နေခြင်းတယ်ဣမေပါဏမံဘာဟိရကဒါနမေဝယာဇန္တိဣမေပါဏဤပုံနာတို့သည်ကမင်္ဂထံ၌မင်္ဂကိုဘာဟိရကဒါနမေဝအပြင်းအဘအသုံးအဆောင်ဘာဟိရကလူဘဝထုကိုသာလျင်ယာဇန္တိတောင်းခံ၍နေကြလေကုန်၏ငါကကိုရင်ဣဇတိကဒါနငါကိုဥခေါင်းကိုအစထားပြီးတော့ကိုရင်ဣဇတိကဒါနဒီကိုငါကပြေလူမြင်တယ်ဒါပေမဲ့လို့ဒီအလူကပုံနာတွေကငါထံမှာအပြင်အပအသုံးဆောင်ဖြစ်တဲ့လူဘဝတ္ထုကိုသာလည်းလာပြီးတောင်းနေကြတယ်ပုရိသမီတေသမနောရထတေသံထိုအလှကံပုံနာတို့ဤမနောရထံစိတ်နှလုံးရဲ့အလိုဆန္ဒကိုပုရိသမီငါပြည့်အောင်ဖြစ်ပြီကဲဒီပုံနာရဲ့စိတ်နှလုံးအလိုဆန္ဒပြည့်အောင်ငါဖြစ်ပြီမယ်ဒီလိုဆုံးဖြတ်ချက်ချလိုက်အဲဒီလိုဆုံးဖြတ်ချက်ချပြီးတော့ဒီပုံနာတွေကိုဘာပြောလဲကရာမိနာဝိကံဗမိယမံယဇန္တိယမနာပဗိနာကုသရန္တတိဩဘဝေဖြံကသုတ်တမံယမနာဩအလှကံပုံနာတို့ယံအကျဉ်ဆင်ပြတော်ကိုမင်္ဂကိုယဇန္တိအလှခံကြကုန်၏တန်တော်ဆင်ပြတော်ကိုတရာမိပိထုပေအနဝိကံဗမိတုံလုံးချောက်ချတဲ့စိတ်အားမရှိပါသင်အလှကံပုံနာတို့ကငါဓမ္မဆင်ပြတော်ယရဏကိုလာပြီးအလှခံကြတယ်ထိုအလုခနေတဲ့ဆင်းပြီးတော့ယရဏကိုငါပေးထူပါမယ်ငါတန်တမှစိတ်ထဲမှာနည်းနည်းလေးမှတုံ့လုံးမှုမရှိပါဘူးပဗိနံပေါကွဲသောမုံရှိသောဂုံကရံဆင်းမြောက်ဒန္တိကောင်းမွန်ကဒန္တိတင့်တယ်သောအစွဲရှိသောပဗိနံပေါကွဲသောမုံရှိသောဂုံကရံဩဘာဝေရှံမင်းတို့အားထိုက်တန်သောမင်းကြီးစဉ်ဖြစ်သောကသုတမံစင်တကားတို့တွင်အနာဆုံးအသာဆုံးအမြတ်ဆုံးဖြစ်သောဂုံသရံဆင်မြောင်ကြီးကိုဒုမာကတင်တို့အဟံဃာတိတရာမိပေတုပေအာပေတုမဲ့ဆင်ပြီးတော့ရဲ့ဂုံကြည့်လိုက်နော်သူကဆင်မြောင်လည်းဖြစ်တယ်မင်းတို့သာလင်စီးဖို့ရန်ထိုက်တန်တဲ့ဩဘဝရှမင်းစည်းဆင်လည်းဖြစ်တယ်ကသုတမဆင်ထဲမှာကြည့်လိုက်မယ်ဆိုလို့ရှိရင်လည်းအသာဆုံးအမြတ်ဆုံးဖြစ်တယ်စတဲ့ဆင်မျိုးပေါ့နော်သူကအမြတ်ဆုံးဆင်တွေပါကောင်းကင်ကိုပြန်တတ်နိုင်တဲ့စွမ်းအားရှိတဲ့ဆင်တွေပဲ
အစွဲကြည့်လိုက်မယ်ဆိုလို့ရှိရင်လည်းအလွန်တင့်တဲ့အစွဲရှိတဲ့ဆင်ဖြစ်တယ်အဲ့ဒီလိုဆင်ကြီးကိုတော်လည်းပဲသင်တို့ငါပိထုပါမယ်အဲ့ဒီလိုပြောပြီးတော့မလုပ်တယ်လေဟတ္တိကန္တာတောဩရုံရှာရာဇသဂတိမာနတောယမနာနံအတ္တဒါနသူဝိနာရထဝတ္တနောသူဝိနာရထဝတ္တနောသိဝိတိုင်းပြည်သူပြည်သားတို့ဤဤဝါတိုးတက်မှုကိုပြုလုပ်နိုင်သောစွမ်းအားရှိသောဝိသန္တရာမင်းကြီးသည်ဟတ္တိခန္ဓာတော်ဆင်ကုံထက်မှဩရုံရှာသဆင်ခဲ့၍ရာဇဝိသန္တရာမင်းကြီးသည်သဂတိမာနသောပေကံစွန့်ကြဲလိုသောစိတ်ဓာတ်အပြင်အထံရှိသည်ဖြစ်၍ယမနာနအလှကံပုံနာတို့အဒါနာရှင်မြတော်တိဟုသောလှဝဲဝတ္ထုကိုအတ္တပိတုခဲ့လေပြီရှင်ကြောက်ခုံးတဲ့ကနေတခါတည်းဆင်းပြီးတဲ့အချိန်ခါကြတော့မှအလွန်ပြင်းထန်တဲ့စွန့်ကြဲပေကံလိုတဲ့စိတ်ဓာတ်အပြည့်အဝနဲ့ပုံနာတို့ကိုဒီရှင်မြတော်တိကိုပေးလိုက်လှူလိုက်နော်ဒါပေမဲ့သူကမလွတ်ပြင်းမှဘာလို့တလဲနော်ဘောဝရဏတအနလင်္ကတာဌာနဩလောကတာဌာတိခတ်တော်ပရခိဏကတ္တဝါအနလင်္ကတာဌာနအတိတဝါကုတုမမိတ္တကကန္တောတကပုရိတံသောနာဘင်္ဂရံပြေတဝါဤတော်ဧထာတိဝတ္တဝလင်္ကတာရဇတဓမ္မတရိတံဟတ္တိသွန်တံပြေတဝါတေတံဟတ္တိထပိတဝါဥဒကံပါတိတဝါအလင်္ကတဝရဏပြမယမနာနာအတ္တတိဒီစကားလေးပြောတာကတော့ဘုန်းကြီးနည်းနည်းလေးဒီနေရာမှာဘုဒ္ဓတော်လေးတစ်ခုပြောခြင်းတော့ဒီစာလေးရွတ်ပြတယ်နော်။ဘာပြောတယ်လဲ။သောထဝေသန္တရာမင်းကြီးသည်ဝရဏတာဆင်ပြူတော်ပြည့်စရာ၏အနလင်္ကတာဌာနတန်စာမစင်ထားတဲ့အပြဌာနကိုအလောကနာထံကြည့်ရှုရန်အလုတ်ငါဆင်ပြူတော်ကိုထူတော့မယ်ဆိုရင်ဆင်ပြူတော်တစ်ခုတည်းသူကထူခြင်းလားမဟုတ်ဘူး။ဆင်ပြူတော်မှာဆင်ထားတဲ့အဆင့်တန်စာတွေအမျိုးမျိုးရှိကြအဲ့ဒီအဆင့်တန်စာတွေကဘယ်နေရာမှာမြန့်ကြံ့နေသေးတယ်လဲဒီအဆင့်တန်စာတွေနဲ့အပြည့်အစုံသူကလူကျင်တယ်အဲ့ဒီလိုလူကျင်တဲ့အတွက်သူကရှင်ပြီးတော့မှဘယ်နေရာမှာတန်စာမစင်ပဲထားတဲ့နေရာများရှိတယ်လေလို့သိကျင်တဲ့စိတ်ထဖြင့်သူကရှင်ပြီးတော့ကိုကြည့်ဖို့ရန်အတွက်ဆင်းတက်ကဆင်းတယ်ဆင်းပြီးတော့ဘာဖြစ်လဲတိခတ်တုံသုံးချိန်တိုင်တိုင်ပရခိဏကတ္တဝလက်ရရင်လှက်လက်၍အနလင်္ကတာဌာနတန်စာမစင်ထားတဲ့နေရာကိုအတ္တိတဝါမတွေ့ကြည့်ဖြစ်၍သုံးချိန်တိုင်နဲ့လက်ရရဲ့လှက်ကြည့်တယ်ဒီချိန်နဲ့တော့မကြည့်ဘူးမသေးချာမှဆိုနော်သုံးချိန်လက်ရရဲ့လှက်ပြီးတော့ဒီဆင်းပြီးတော့ကိုကြည့်လိုက်တဲ့အချိန်ကမှတန်စာမစင်ထားတဲ့နေရာရဲ့လို့တခုမှမရှိဘူးနော်အဲဒီလိုမရှိတာကိုတွေ့ရတဲ့အတွက်ဘာဖြစ်လဲကုသမမိတ္တကခန္ဓာတကပုရိတံမိုးစွေပန်းတို့ဖြင့်ယောနောလျက်ရှိသောနန္တာရေဖြင့်ပြည့်လင်းရဲ့ရှိသောသောနာဘင်္ဂရံရွှေကရကိုခေတဝခံ၍မိုးစွေပန်းမြင်တော့မမြင်ဘူးပါဘူးနော်ဒါပြည့်နဲ့အဲ့ဒီပန်းနေနဲ့ယောနောထားတဲ့နန္တာရေတွေရှိနန္တာရေတို့ဖြင့်ပြည့်နေတဲ့ရွှေကရတစ်ခုကိုသူကလှမ်းပြီးဂိုင်းတယ်တစ်ဖက်ကဂိုင်းထားပြီးဤတော်ဤနေရာသို့ဧထလာကြပါကုန်ဒီနေရာကိုအမောင်ပုံသားတို့လာကြပြီးတော့အလှငံဖြစ်တဲ့ပုံသားတွေကိုသူကလှမ်းခေါ်တယ်ဣတိဤသောဝတ္တဝါခေါ်ပြီး၍အလင်္ကတာရဇတဓမ္မတတိတံဇန်သာစင်တာတဲ့ငွေပန်းကင်ကြီးနှင့်တူတော်ဆင်းပြီးတော့ယရနာကြီးတစ်ခုလုံးကြည့်လိုက်ရင်တန်စာရီအမျိုးမျိုးကဆင်ထားလိုက်တော့သူ့ကိုတစ်ဖက်ကနေလှမ်းကြည့်လိုက်မယ်ဆိုရင်အစဉ်တန်စာအမျိုးမျိုးတို့ဖြင့်ဆင်မြန်းထားတဲ့ငွေပန်းကင်ကြီးနဲ့သိပြီးတူနေတယ်အလင်္ကတာရဇတဓမ္မတတိတံတန်စာဆင်၍ထသောငွေပန်းကင်နှင့်တူသောဟတ္ထိသွန်တန်းဆင်းနှမုံကိုကိတဝခံယူ၍ဒေသံထိုအလှကံပုဂ္ဂိုလ်တို့၏ဟတ္ထိလက်၌သပိတဝဆင်းနှမုံကိုထားလိုက်၍ဟောလူဝဝတ္ထုကိုဘယ်မှာသွားထားတယ်အလှကံဖြစ်တဲ့ပုံသားတို့ရဲ့လက်ထဲမှာသွားပြီးတော့ထည့်လိုက်တယ်ဆင်းနှမုံလေးကံပြီးထည့်ပြီးတော့မှဥဒကံရေကိုပါတိတဝသွန်လောင်း၍တနည်းဥဒကံပါတိတဝရေဆက်သွန်းချ၍ဟောရေဆက်ချတယ်ဆိုသုံးပြီးဒါပြောချင်လို့နော်အလူကံပုံသားရဲ့လက်ထက်ကိုဆင်းပြီးတော့ပြည့်စက်ရဲ့နှမောင်းကိုထည့်လိုက်တယ်ထည့်ပြီးတဲ့အချိန်ခါကျတော့မှအဲ့ဒီအလူကံပုံသားတို့ရဲ့လက်ပေါ်ကိုရေဆက်သွန်းချလိုက်တယ်ခုကလည်းရေဆက်ချတာတော့ဘလူလက်ပေါ်သွားပြီးသွန်းတယ်ဟမ်ဘလူလက်ပေါ်ပြန်ချတာကိုယ်လက်ပေါ်ကိုပြန်ချတယ်ဟုတ်ကဲ့လားသိတော့မဟုတ်ဘူးနော်သူကအလူကံပုဂ္ဂိုလ်ရဲ့လက်ထက်ကိုလူဝဝတ္ထုထည့်ပြီးတဲ့အချိန်ခါမှာ
ရည်စက်လောင်းချလိုက်နော်ဘာဥဒိရဲ့သင်အလုကံပုဂ္ဂိုလ်ခုဒီနေရာမှာကွက်ပြီးပြောရင်ပေါ့ဇင်ပြီးတော့ပြည့်ပြကိုအလုခံနေတဲ့သင်အလုကံပုံနာတို့သည်ဤဇင်ပြီးတော့ပြည့်ပြဒီဟုသောလှူပဝတ္ထုကိုရရှိခြင်းဒီဟုသောအကြောင်းကြောင့်ဤရည်စဉ်ကဲ့သို့အင်းမြချမ်းသာကြပါစေတည်းဆိုပြီးတော့အလုကံပုဂ္ဂိုလ်တို့ရဲ့အပေါ်မှာအလှပေးနေတဲ့ဝေဒနာမင်းကြီးကမိမိရဲ့ထားရှိတဲ့မေတ္တာဓာတ်ကိုလက်တွေ့ဖော်ပြနေတဲ့သင်ထုံးလေးတစ်ခုပါနော်ရည်စဉ်ကဲ့သို့သင်တို့အင်းမြပါစေလို့ဒီလိုဆုတောင်းပန်းထွားပြီးမေတ္တာပို့နေတဲ့ဓာတ်တစ်ခုပဲနော်ပြီးတော့ခုခေတ်ကရည်စက်ချတယ်ဆိုတာကတော့ကိုယ့်လက်ပေါ်ကိုပြန်ချတော့ကတော့မချကောင်းဘူးလားဒီလိုတော့မဆိုလိုပါဘူးကိုယ့်လက်ကိုသူများလက်လို့သဘောထက်တတ်ရင်တော့သို့မဟုတ်အလှကံပုဂ္ဂိုလ်တို့ရဲ့လက်လို့သဘောထက်တတ်ရင်တော့ဒီကောင်ဖြစ်ပါလိမ့်မယ်ထင်တယ်နော်ဒါပေမဲ့ကိုယ့်လက်ကကိုယ့်လက်ပဲနဲ့တူပါတယ်နော်အလှကံပုဂ္ဂိုလ်ရဲ့လက်လို့သဘောထားဖို့ဆိုတာကသိထားတော့တော်တော်လေးခက်မယ်ထင်တယ်ကဲအဲ့တော့အလင်္ကဥဒကံပါတိတဝရေဇသွန်းချ၍အလင်္ကတဝါရဏတန်သာစင်တဲ့ဇင်ပြတော်ပြည့်စင်ရကိုယမနာနအလှကံပုဂ္ဂိုလ်တို့အားအတ္တတိပိစုခဲ့ပြီဒါရေဇသွန်းချတဲ့ရှင်းအောင်ထုံးတစ်ခုပဲဒီတော့ဒီရှင်းအောင်ထုံးကဘယ်မှာဖြစ်တယ်လဲလို့မင်းတော့သဗုဒ္ဓကျွန်းမှာဖြစ်တယ်ထုံးတစ်ခုပါနော်ဘုရားတို့ဒီဟိုကျွန်းမှာတော့ဒီထုံးကသိပြီးအလိဋ္ဌမရှိဘူးသဗုဒ္ဓကျွန်းမှာတော့ဒီအလိဋ္ဌရှိတဲ့အခါကျတော့ဘာထုလဲဘုန်းကြီးဘုဒ္ဓတလေးတခုဒီနေရာမှာတတိယလို့နည်းနည်းတော့ပြောလိုက်အောင်ဘုန်းကြီးတွေကြော်ပွဲလူတဲ့ကိစ္စပေါ့လေပုံဝင်လည်းပြောရင်တော့ဟုတ်တယ်မဟုတ်လားဒီတော့ကြော်ပွဲကတပွဲလေးဖြစ်နေတော့ဘုန်းကြီးကများနေတယ်အဲ့ဒီကြော်ပွဲဘလူးပိုင်းလဲဟိုเจ้าကဘုန်းကြီးလည်းပါတယ်ဒီเจ้าကဘုန်းကြီးလည်းပါတယ်တခါကလည်းကြော်ပွဲတစ်ခုပဲပြင်ထားတယ်ဘယ်နဲ့လုပ်ပြီအဲ့ဒါနဲ့ပတ်သက်လို့စာမဆုံးဖြတ်ချက်ချတယ်အလူရှင်ဖြစ်နေတဲ့တခါကဘယ်ကိုတော်ရဲ့လက်ကိုသွားပြီးရေလောင်းလိုက်တယ်လောင်းလိုက်ပြီဆိုလို့ရှိရင်အဲ့ဒီကြော်ပွဲအဲ့ဒီရေအလောင်းခံရတဲ့ကိုတော်ပိုင်းစီဒါစာကဒီလိုဆုံးဖြတ်တယ်နော်အဲ့တော့ဒီကြော်ပွဲနဲ့ပတ်သက်ပြီးတော့အဲ့ဒီလိုဖြတ်ထုံးကဘယ်မှာဖြတ်ထုံးလဲလို့မြင်ရင်တော့ဦးဇင်းတို့သဗုဒ္ဓကျွန်းရဲ့ဖြတ်ထုံးတစ်ခုဖြစ်တယ်ဆိုပြီးစာမဖော်ပြထားပါတယ်နော်ဒါကြောင့်တခါတလေအထုခံပုဂ္ဂိုလ်တို့မှာလူပဝတ္ထုရရှိလာတဲ့အချိန်ခါမှာဘယ်လိုလူပဝတ္ထုကိုဘယ်လိုဝေဖန်ရမယ်ဆိုတဲ့သတ်မှတ်ချက်ကိုစီကံချက်ကလေးတွေရှိပါတယ်အဲ့ဒီစီကံချက်ကလေးတွေလိုက်နာဖို့ရန်အတွက်ဒီရေစက်သွန်းချတယ်ဆိုတဲ့လုပ်ငန်းချက်ဟာလည်းအစိပ်ပိုင်းတစ်ခုအဖြစ်နဲ့ပါဝင်နေတယ်အဲ့တော့ဦးဇင်းတို့ဒီမြန်မာနိုင်ငံမှာတော့ရေစက်သွန်းချတဲ့အလေးခရှိတဲ့ပုဂ္ဂိုလ်လည်းရှိပါတယ်သဘောကျတဲ့ပုဂ္ဂိုလ်လည်းရှိတယ်သဘောမကျတဲ့ပုဂ္ဂိုလ်လည်းမရှိဘူးသဘောမကျတဲ့ပုဂ္ဂိုလ်တွေကတော့ဘာပြောလဲကလားတွေနွားတန်နေတာဘယ်မှာရေစက်ချလို့လဲတဲ့ဟောသူတို့ကဒီလိုပြောတယ်နော်ရေစက်ချမှကုသိုလ်ဖြစ်တယ်ရေစက်ချမှအကုသိုလ်ဖြစ်တယ်ဒီလိုတော့မဆိုလိုဘူးလို့သူတို့ပြောနေတာပါကုသိုလ်ကတော့မိမိတို့လှူဒန်းလိုက်ပြီဆိုတဲ့ကကုသိုလ်ရပြီကုသိုလ်ပေါ့ခဏကအဂိတိရှင်သိသူတောင်းတယ်လို့ပေါ့နာနေမိုးတော်တာအချိန်ခါမှာသီလရှိတဲ့အထူးခံပုဂ္ဂိုလ်တွေတရဏကြီးကြွလာတာမြင်လိုက်တဲ့အချိန်ခါမှာဝမ်းမြောက်ဝမ်းသာဖြင့်လူဘဝတ္ထုတွေကိုမိမိကသိကြည်ကျင်လေးလင်းဖြင့်ပြည့်စုံနေတယ်ထိုအချိန်ခါမှာတဲ့ကဒီကုသိုလ်တက်တွေကမိမိတဏ္ဍာမှာကျင်းဝပြီးဖြစ်တယ်မလူမီမှာလည်းကျင်းဝပြီးဖြစ်တယ်လူနေတဲ့အချိန်ခါမှာလည်းသိကြည်ကျင်လေးလင်းနဲ့ကြောင်းနောက်လူနေမယ်ဆိုလို့ရှိရင်ကုသိုလ်တက်တွေကျင်းဝနေပါတယ်လူပြီးတဲ့နောက်ပိုင်းမှာလည်းဒီလိုလှူဒါန်းနိုင်ရတဲ့အတွက်ဝမ်းသာနေမယ်ဆိုရင်ကုသိုလ်တက်တွေကျင်းဝပြီးဖြစ်ပါတယ်ရည်စက်ချမှကုသိုလ်ရတာတော့မဟုတ်ဘူးသို့တော်တချို့ပုဂ္ဂိုလ်တွေကြတော့ရည်စက်သွန်းချရမှစိတ်ထဲမှာရှင်းတဲ့အချိန်ကကြတော့ဒီလုပ်ငန်းပွဲလေးတစ်ခုမှာရှိသတော်ကြီးများကဗာလေးဆုံးမထားတယ်ဆိုတော့ရည်စက်သွန်းချတဲ့အပိုင်းမှာမိမိရဲ့ကျေးဇူးရှင်ဖြစ်တဲ့မိဘတွေကိုသူမျိုးသားချင်းတွေကိုဆရာသမားတွေကိုအမြတ်တမ်းပေးဝေဖို့30ဘုံအတွင်းမှာတည်ရှိနေတဲ့တော်တွေကိုဗာလေးမိမိနဲ့ထပ်တူကြီးကောမှုကုသိုလ်ရဲ့အဖို့ဘာကကိုရရှိအောင်အမြတ်ဝေဖို့အထုသဖြင့်အတိတ်သံဃာဆက်ဆက်ကဆွေမျိုးတွတ်ဆက်ခဲ့ဘူးလို့မကျွတ်မလို့သေးတဲ့ပိဋကဘုံဘဝမှာတည်ရှိနေတဲ့မိဘဘိုးဘွားတွေရှိခဲ့ရင်လဲထိုမိဘဘိုးဘွားတွေကိုရည်စူးပြီးအမြတ်တမ်းပေးဝေဖို့အဲဒီလိုပေးဝေလိုက်တဲ့အချိန်ခါမှာအကြောင်းညီညွတ်ခဲ့ရင်ပေါ့နော်အကြောင်းညီညွတ်တယ်ဆိုတာကတော့ဗမိတရာမင်းကြီးကောင်းမှုကုသိုလ်ပြုပြီးတော့အမြတ်တမ်းပေးဝေလိုက်တဲ့အချိန်ခါမှာ90ကဘာတက်ကဆွေမျိုးတွတ်ဆက်ခဲ့ဘူးတဲ့ပိဋကတွေကြိုတန်းဝင်းတဲ့ပုံစံလိုအကြောင်းညီညွတ်ခဲ့ရင်ပေါ့နော်ကြိုကောင်းကြွတ်နိုင်ပါတယ်နော်အဲ့ဒီပုံစံအရာအဲ့ဒီလိုဆုံးမှပြီးတော့ဒီနေရာမှာမိမိတို့လိုတဲ့စုနဲ့တောင်းတဲ့အပိုင်းကဏ္ဍလေးတစ်ခုတော်ဝါအများကိုလည်းမိမိနဲ့ထက်တူဒီကောင်းမှုကုသိုလ်ရဲ့အဖို့ဘာကကိုအမြတ်ရကြပါစေလို့အမြတ်ဝေတဲ့ထုံးလေးတစ်ခုဒီနှစ်ခုကထည့်သွင်းပြီးတော့ဆုံးမှထားနော်ကောင်းတဲ့အလေးတက်တစ်ခုတော့ဖြစ်ပါတယ်ဒါပေမဲ့ဒီနေရာမှာ
ဒီဝေဒနာမင်းကြီးကဒီဆင်ပြီးတော့ပြည့်စရာကိုလှူလိုက်တဲ့အချိန်ခါမှာဒီဆင်ပြီးတော့ပြည့်စရာမှာသင်မြန်းထားတဲ့တန်းစားတွေကဘလောက်တန်ဖိုးရှိတယ်လို့မေးရင်တော့အလုံးပေါင်းလိုက်ရင်တော့အဲ့မှာ24ထိုခေတ်တန်ဖိုးရပေါ့နော်24သိန်းလောက်တန်မယ်လို့ဆိုပါတယ်ဒါပြည့်နဲ့အဲ့ဒီထဲမှာတန်ဖိုးမဖြတ်နိုင်တဲ့ယရနာက9မျိုးပါနေအဲ့ဒီယရနာ9မျိုးကဘာလဲဆိုတော့နံပါတ်1ကသတ္တပိန္ဒိယံလို့တော့ပြောပါတယ်အဲ့ဒီသတ္တပိန္ဒိယံကဘာကိုပြောတယ်ဆိုတာအတိအကျမသိတော့လဲဆင်းမာသူကမိုးထားတယ်ဖြစ်တယ်တော့ရှိကောင်းရှိလိမ့်မယ်လို့ယူဆရတယ်နော်အဲ့ဒီထီးမှာအထွတ်မှာတတ်ဆင်ထားတဲ့ဗရမ ्या ဘလောက်တန်တယ်လို့တန်ဖို့ဖြတ်လို့မရဘူးအဲ့ဒါကတခုနောက်နံပါတ်2ကတော့သူ့ရဲ့သုလာမဏိဇင်မြူတော်ပြည့်စရဲ့နဖုသိကျက်မှာတတ်ထားတဲ့ဗရမ ्या ယရနာတခုရှိတယ်အဲ့ဒီဗရမ ्या ယရနာကလည်းတန်ဖို့ဖြတ်လို့မရဘူးနောက်တစ်ခုမௌဒ္ဒဟာရိမဏိဇင်မြူတော်ပြည့်စကျင်ငယ်စွန့်တဲ့နေရာလေးမှာတတ်ဆင်ထားတဲ့ဗရမ ्या ယရနာတခုရှိတယ်အဲ့ဒီဗရမ ्या ယရနာကလည်းတန်ဖို့ဖြတ်လို့မရဘူးနောက်အင်္ဂုတေမဏိဒီဆင်ပြီးတော့ပြည့်စရာချွန်းမှာတနည်းတော့လဲချွန်းပေါက်တဲ့နေရာမှာလို့ယူဆရပါတယ်နော်အဲ့ဒီနေရာမှာတတ်ဆင်ထားတဲ့ဗရမ ्या ကလည်းတန်ဖို့မဖြတ်နိုင်ဘူးနောက်တစ်ခုဟဋ္ဌိကံနေဝေဒနာမௌဒ္ဒဟာရိမဏိဇင်ပြီးတော့ပြည့်စရဲ့လည်းပဲမှာပလဲယရနာတွေအကုန်လုံးဝိုင်းပြီးတော့ပလဲကုန်းကြီးတွေ့ထားပါတယ်အဲ့ဒီပလဲကုန်းကြီးရဲ့ကြားထဲမှာဗရမ ्या တစ်လုံးထည့်ထားတယ်အဲ့ဒီဗရမ ्या တစ်လုံးကလည်းတန်ဖိုးမဖြတ်နိုင်ဘူးအဖို့အနေကထိုက်တန်တယ်နောက်တစ်ခုဟဋ္ဌိကုံပင်မဏိစင်ကြောက်ကုန်းထက်မှာတန်စာဆင်ထားတဲ့ဗရမ ्या ယရနာတစ်ခုရှိတယ်နဲ့အဲ့ဒီဗရမ ्या ယရနာတစ်ခုကလည်းတန်ဖိုးမဖြတ်နိုင်ဘူးနောက်တစ်ခုဟဋ္ဌိပိအနေကောယေဝစင်ပြီးတော့ပြည့်စရာကိုယ်တိုင်ကလည်းတန်ဖိုးမဖြတ်နိုင်တဲ့ယရနာတစ်ခုပဲဖြစ်နေတယ်ပေါင်းလိုက်တော့အဖို့မဖြတ်နိုင်တဲ့ယရနာက9ခုအဖို့ဖြတ်နိုင်တဲ့ယရနာတွေက24သိန်းတန်ပါတယ်အဲ့ဒီပစ္စည်းဝတ္ထုတွေကိုတွန့်ဆုံမှုမရှိပဲရဲ့ရောကြီးလင်းစိတ်ထားဖြင့်ပြုလိုက်တယ်ပြုလိုက်တော့ဘာဖြစ်လဲယတနာအကြီးကျယ်ပေါ်ပြီနော်တိုင်းသူပြည်သားတွေကဝိုင်းပြီးတော့ဆူကြပြီညံ့ကြပြီဩကြပြီဝိသန္ဒနာမင်းကြီးတိုင်းပြည်ကနှင်ထုတ်ဖို့ရန်အတွက်ဝိုင်းပြီးတော့ဩကြတယ်ဝိသန္ဒနာမင်းကြီးရဲ့မေတော်ခမဲတော်တွေကလည်းတိုင်းသူပြည်သားတွေရဲ့သန္တတက်ကိုလိုက်လျောပြီးတော့ဝေဒနာမင်းကြီးနဲ့တကွဝေဒနာမင်းကြီးကိုပေါ့လေတိုင်းပြည်ကနှင်ထုတ်တယ်ဆိုကြလို့နော်အဲ့ဒီနှင်ထုတ်တဲ့အခါမှာဝေဒနာမင်းကြီးကပြောလဲရယဇက္ခုံပါဟံတိဇာကိမေ